ကျွန်တော်တို့ DBB ရဲ့စတူဒီယိုတဲကိုဖိတ်ခေါ်ထားသူကတော့ဒေါက်တာသူရင်လှိုင်ဝင်းဖြစ်ပါတယ်ဒေါက်တာသူရင်လှိုင်ဝင်းရာဆိုလို့ရှိရင် Hello ဆရာဝန်အဖွဲ့ရဲ့ Editor ချုပ်ဖြစ်ပါတယ်ခင်ဗျာ Hello ဆရာဝန်အဖွဲ့ရာဆိုရင်ကျမ်းမာရေးဆိုင်ရာပညာပေးတွေထုတ်ပြန်နေတဲ့အဖွဲ့အစည်းဖြစ်ပါတယ်ဒီမကြာခင်မှာဖြစ်ပေါ်လာမယ့် El Niño ရာသီဥတုပေါ့နော်ဘူလွန်ကဲမဲ့ရာသီဥတုမှာဖြစ်လာနိုင်တဲ့ယောဂါတွေအကြောင်းမေးမြန်းတော့မှာဖြစ်ပါတယ်မင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါဆရာဟုတ်ကဲ့အနီညိုရာသီဥတုကတော့အပူလာမဲ့ရာသီဥတုပေါ့လေဟုတ်ကဲ့ဆရာအပူလွန်ခဲ့တဲ့အချိန်ပေါ့ဒီကာလမှာဖြစ်လာနိုင်မဲ့ကျန်းမာရေးပြဿနာတွေအကြောင်းဆရာကျမ်းမင်းအရင်စာပြီးပြောပြပေးပါခင်ဗျာဟုတ်ကဲ့ဆရာအာကျွန်တော်တို့နိုင်ငံကသူသဖြင့်တော့ဒီအီကွေတာနဲ့နီးတဲ့နိုင်ငံတွေရဲ့ထုံးစံအတိုင်းပဲရာသီဥတုပူပြီးဆိုရင်တော်တော်ပြင်းပြင်းထန်ထန်ခံစားရလေးရှိတဲ့အထက်မှာပါတယ်ပေါ့နော်ဟိုဆရာတို့ကျွန်တော်လည်းသတိထားမိတဲ့အတိုင်းပဲနှစ်တိုင်းတစ်နှစ်တက်တစ်နှစ်ကိုပို့ပြီးတော့ရာသီဥတုကပူလာနေရပါတော့အခုမှအနီညိုလဲလာမယ်ဆိုတဲ့အခါကျတော့ကျွန်တော်တို့အပူပေါ်အပူဆင့်တယ်လို့ဖြစ်နေတာပေါ့နော်အဲ့ခါကျတော့နှစ်တိုင်းနှစ်တိုင်းမှာကျွန်တော်တို့အပူကြောင့်ပေါ့နော်ဒီအရန်ပူတဲ့အပူရှင်ကြောင့်ဖြစ်တဲ့ပြဿနာတွေကတော့များတယ်ကြည့်အဓိကဟိုဒါပေမဲ့အကျန်းဖြင့်အဖြစ်အဓိကခွဲမယ်ဆိုရင်တော့၃မျိုး၃စားခွဲလို့ရတယ်ပေါ့နော်ဟုတ်ကဲ့ပါပထမတစ်ချက်ကတော့အရေးပေါ်အခြေအနေအပူတန်းကြောင့်ဖြစ်နိုင်တဲ့အရေးပေါ်အခြေအနေရှိတယ်အဲ့ဒါကဘာလဲဆိုတော့ဟိုမှာပြအပူရှက်သွားတာလို့မျိုးနောက်တစ်ခါအပူတန်းကြောင့်ကြွက်တက်တာမျိုးနောက်တစ်ခါသတိလစ်သွားတာမျိုးလောက်ထိဖြစ်နိုင်တဲ့ဟာတွေပေါ့နော်အဲ့ဒါကိုကျွန်တော်တို့ကအပူတန်းကြောင့်ဖြစ်တဲ့ဒီအရေးပေါ်ပြဿနာတွေလို့ပြောလို့ရတယ်နောက်တစ်ခါကျတော့ဒီပူလာတဲ့ရာသီဥတုမှာယောဂပိုးတွေပူပြီးတော့ပေါက်ဖွားလာတယ်ကုသယောဂပိုးတွေအဲ့တော့ကျွန်တော်ကုသယောဂပိုးတွေလည်းဟိုပြတ်ပွားတယ်အရန်လည်းဖြစ်တယ်အများတယ်အဲ့တော့ဒါကဒုတိယတစ်ချက်အပူတန်းကြောင့်ဟိုပူပြီးတော့ပူလာတဲ့ပတ်ဝန်းကျင်မှာကျွန်တော်တို့ပူပြီးယောဂကုသမှုတွေပူပြီးများလာတယ်နောက်ဆုံးတတိယတစ်ချက်ကတော့နည်းနည်းမိုင်နာဖြစ်တဲ့ကိစ္စတွေပေါ့နော်ဒီနည်းဟိုအရန်အရေးမကြီးတဲ့ကိစ္စတွေအပူတန်းကြောင့်ဖြစ်တဲ့အရေးပြားကိုလည်းသူကပြဿနာတွေတက်ရောက်နိုင်တယ်ဒီပြာယောဂါတွေပေါ့ဒီပြာယောဂါတွေဖြစ်နိုင်နေဆရာဥမာနေလောင်ခံရတာမျိုးနောက်တစ်ခါမိတ်တွေထွက်တာမျိုးအရန်ဖြစ်တယ်ကျွန်တော်နိုင်ငံလိုမျိုးပေါ့နော်ဟိုကောင်းကောင်းကြီးအေးတက်မရတဲ့အချိန်မှာအိမ်ထဲမှာရောဘာလို့ညာကောင်းကောင်းကြီးအေးတက်မရတဲ့အချိန်မှာလိုမျိုးမိတ်ဖြစ်တာတွေပါလေဖြစ်နိုင်နေပေါ့နော်နံပါတ်1ပေါ့လေရေရှားမယ်ပေါ့ပူလာမယ်အနီညိုရာသီမှာရေရှားမယ်ဟုတ်ကဲ့ဆရာဆိုတော့ရေကြောင့်ဟိုဖြစ်တဲ့ယောဂါပေါ့နော်ဟုတ်ကဲ့ဆရာနံပါတ်2ကရေတက်မရလို့ဖြစ်တဲ့ပြဿနာလေဟုတ်ကဲ့အဲ့ဒီပြောပြပါဦးဆရာဆရာဒီလိုပေါ့ခုနကပြောတဲ့သုံးမျိုးထဲမှာဒီရေတက်မရလို့ရေရှားလို့ဖြစ်တာကတော့နံပါတ်1ထဲမှာပါနိုင်တယ်ဆရာ။ဘာလဲဆိုတော့ဟိုရေပြတ်ဟိုကုသယောဂပိုးတွေပေါ့နော်။ကျွန်တော်တို့မှာအဖြစ်ဟိုတချို့တောရွာတွေမှာတောက်ဖို့တော့မှရေရှားနေတဲ့အခါကျတော့ဒီသုံးဖို့လို့ချိုးဖို့လို့နောက်ခါတကွေတန်ရှင်းမှုလုပ်ဖို့လို့အတွက်မှရေကိုအသုံးမပြုနိုင်ကြဘူး။အဲ့ဒီအတွက်ကြောင့်မလို့တို့ကရေကိုအရန်ချွေတာလာရတယ်ပေါ့နော်ဆရာ။ဥမာအဖြစ်ကျွန်တော်တို့ကတော့သိရပါဘောနော်။အင်တာတက်ပြီးရေဆေးရမယ်ဥမာအစားတောက်တွေမကင်တွယ်ခင်ရေဆေးရမယ်ဘာညာဆိုတာတွေကိုကျွန်တော်တို့ကတော့သိပေမဲ့တို့လည်းသိရင်တော့လည်းသိမယ်။ဒါပေမဲ့ငကူတွေကမှရေရရှားနေတဲ့အခါကျတော့ရေကိုကောင်းကောင်းကြီးမသုံးနိုင်။မသုံးနိုင်တဲ့အခါကျတော့ရေကြောင့်ဖြစ်ဒီရေကနေပြီးတဆင့်မတန့်လို့ပေါ့နော်မတန့်လို့ကူးဆက်နိုင်တဲ့ယောဂပိုးတွေအရန်ဖြစ်လာနိုင်တယ်။ဥပမာဖြင့်ကျွန်တော်တိုက်ဖိုက်လိုမျိုးယောဂတွေဖြစ်လာနိုင်တယ်ဆရာ။နောက်တစ်ခုကကာလာဝမ်းယောဂလိုမျိုးဖြစ်လာနိုင်တယ်။နောက်တစ်ခါအစာအစိတ်သင့်တာတွေနောက်တစ်ခါအသေးအောင်တော်ဝအီဘူးကူးဆက်ခံရတာတွေဒါမျိုးတွေကျွန်တော်တို့အများကြီးဖြစ်လာနိုင်တယ်ပေါ့နော်။ဟိုအဓိကတော့ဝမ်းကြောင့်ဖြစ်တဲ့ယောဂတွေအများကြီးဖြစ်လာနိုင်တယ်ဆရာ။ကျွာမှာဒီရေရှားတဲ့နေရာတွေမှာပေါ့နော်ဆရာ dari chu tin pi lo bon ni ho blu pyin sin tha ma le u ma yoga a twet ko yee tan a twet taw yee tong yee tan ko okay sir a long a twet ko blu pyin sin tha tin le sia di khuna chana pyo ka de yoga ri ya raw sia no di yee tan sha de niya ri ma phit da yee ya ni ta sin di yee ma tan lo a sa taw di ma tan lo ku sat da phit de a twet chaung lo ho phit nai ne a kaung thong phie ya raw yee mya mya sa sa ya aw lo tha bon no di chein ma re ya el niño la me so la le ti ni bi so re a twet chaung lo di a so ya ka ni bi raw ta nai ngalon tai ta ni ne da bon no yee ri to lawn tha bu kaisa ri naw ta ka yee ri ho ho taw ho tan shin ne yee ho blu ya nai me le so re kaisa ri naw ta kwa cha raw sia ye ho taw de a nei thong naw thong yee ma ma tan nai mu so yin naw taw de yee ma tan nai aw lo chano blu lo mle bo u ma a phin yee tan sat de chano phyan we tha lo ya de di chein ma naw ta ka yee tan si bya ri စီပြာဒီဟိုပေါ့ရေကိုအနေကြွားစီနိုင်တဲ့စီဝါဒီစီပြာတွေကျွန်တော်တို့ဖြန့်ဝေထားလို့ရတယ်နောက်တစ်ခါသူတို့ဒီရေတန့်နဲ့ကိရေတန့်အောင်လုပ်မဲ့အစီအစဉ်တွေလုပ်လို့ရတယ်နောက်တစ်ခါကျန်းမာရေးဘက်ကနေလည်းအသိပညာပေးလို့ရတယ်အများအပြားခုနကပညာပေးအစီအစဉ်ပေါ့ဟုတ်ကဲ့ဆရာဟိုရေကိုကြိုချက်တောက်ဖို့ကိစ္စတွေနောက်တစ်ခါအစားတောက်မကန်ခင်နောက်တစ်ခါအင်နာစီးပြီးရေသုံးပြုဖို့တွေကိစ္စတွေကိုဒီချိန်မှာတော့တနိုင်ငံလုံးတန်းတာအတိုင်းတာအနေနဲ့လုပ်သင့်ပြီလို့ထင်တယ်ဆရာအဲ့ဒါမှပဲဒီရေချောင်းဖြစ်တဲ့ဒီပိုးကုဆက်ခံမှုတွေကဆက်ပြီးတော့မဖြစ်လာနိုင်တာဆိုတော့အစိုးရဘက်ကလောက်အောင်ကြိုတင်ပြီးတော့ရေတန်းရရှိရေးတို့ပညာပေးတို့လောက်အောင်ဒါပေမဲ့အစိုးရ
လောက်အောင်ပိုင်ပေါ်လေဒါတော့ဟုတ်ကဲ့ပြည်သူလူထုတွေတယောက်ချင်းတယောက်ချင်းတယောက်ချင်းစီရအောင်ပေါ့နော်ဟုတ်ကဲ့ဘာတွေသူတို့ကြိုပြီးတော့တိထားတင်လဲဘာတွေကြိုပြင်ဆင်ထားတင်လဲဆရာဟုတ်ကဲ့ဆရာအဲ့တော့ကျွန်တော်ခုနပြောပြထားတဲ့၃ချက်ကိုပဲကျွန်တော်ပြန်ပြီးတော့ပြောပြပါအောင်မယ်ဆရာအဲ့တော့ဘာတွေဖြစ်နိုင်လဲဆိုတဲ့ဥစ္စာမှာပထမဆုံးကအရေးပေါ်အခြေအနေတွေပေါ့နော်ဟုတ်ကဲ့ခုနပုံမှန်ကုသတာတို့ဘာတို့ကမဟိုကုသနိုင်တယ်ဆိုရင်ပေါ့နော်အချိန်မီကုသနိုင်တယ်ဆိုရင် तू ကတိတ်ပြတ်တာမရှိလောက်ပြန်ပြီးတော့ပြောက်သွားနိုင်တယ်ဒါပေမဲ့အရေးပေါ်အခြေအနေတွေကလူကိုတေနိုင်တေတဲ့အထိဖြစ်နိုင်တယ်ကျွန်တော်အပူရှက်လို့တေနိုင်တယ်လူကအပူရှက်လို့တေနိုင်တယ်အပူရှက်မှမသိရင်ပေါ့နော်အထူးသဖြင့်တော့ဆိုလိုတာတော့တေစေနိုင်တဲ့အထိလည်းဖြစ်လာနိုင်တယ်ဂျိုတင်မပြင်စင်ထားရင်ဂျိုတင်မကူတာရင်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်တို့လူနိုင်ငံကျွန်တော်တို့လူဖွံ့ဖြိုးတဲ့နိုင်ငံလိုမျိုးမပြောနဲ့ပေါ့နော်ဒီလိုမျိုးတချို့ဟိုဥရောပတွေအမေရိကကဖွံ့ဖြိုးပြီးနိုင်ငံတွေမှာတော့အပူရှက်လို့တေတဲ့သူတွေရှိနေတော့မယ်အခုချိန်ဒီအပူလှိုင်းဖြတ်တဲ့အချိန်ဒီဘာတွေမှာသူတို့ဒီမှာလည်းအပူရှက်လို့တေတဲ့ဟာတွေရှိနေပြီသားအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီမှာလည်းအဲ့ဒါကိုမျှော်လင့်ထားတင်တယ်ဘာကြောင့်လဲဆိုတော့အများစုကမသိဘူးဥပမာဖြင့်ဥနောက်သွေးကြောပြက်ပြီးတော့တေသွားတယ်ဆိုတာမျိုးဥပမာလေဖြတ်ပြီးတော့တေသွားတယ်သုံးပါသွားတယ်ဆိုတဲ့ဟာမျိုးမှာ trigger factor ပေါ့နော်တကယ်စဖြစ်စေတဲ့အကြောင်းအရာအပူကြောင့်ဖြစ်နိုင်တယ်ဘာကြောင့်ဘလို့ဘာကြောင့်အဲ့လိုမျိုးပြောတာလဲဆိုတော့ပထမဆုံးကျွန်တော်တို့ကအရန်ပူရဲရာသီဥတုမှာပေါ့နော်အရန်ပူလာပြီရာသီဥတုအရန်ပူလာပြီဟိုချွေးတွေအရန်ထွက်လာပြီလူကတကူလုံးကချွေးတွေအရန်ထွက်နေပြီဆိုရင်ကျွန်တော်ပထမဆုံးရေတက်ဆုံးရှုံးမှုအရင်စဖြစ်တယ်ဆရာကိုကလည်းလိုက်ပြီးတော့မတောက်နိုင်နော်အပြင်ကနေပြီးတော့လိုက်ပြီးရေတက်ဖြစ်တင်းတာတွေမလုပ်ဘူးနေပူထဲမှာအလုံးလုံးရတယ်ဒါမှမဟုတ်လည်းအဲကွန်မရှိတဲ့အခန်းထဲမှာအလုံးလုံးရတယ်တစ်ချိန်လုံးချွေးထွက်နေတယ်ဆိုရင်တဖြည်းဖြည်းနဲ့ခန္ဓာကိုယ်ထဲမှာရေတက်က60ရာခိုင်နှုန်းပါတာရှိတာဆရာအဲ့တော့ခန္ဓာကိုယ်ထဲမှာရှိတဲ့ရေတက်တွေကဆုံးရှုံးချွေးတဲ့အနေထွက်ကုန်တယ်ချွေးတဲ့အနေထွက်ကုန်တဲ့အခါကျတော့ဒီရေတက်စပြီးဆုံးရှုံးသွားပြီဆိုရင်သွေးလက်ပတ်မှုပြဿနာရှိလာပြီဆရာ။ဘာကြောင့်လဲဆိုတော့ဆရာဒီမှာပေါ့ဒီခန္ဓာကိုယ်ရဲ့နှလုံးရဲ့အလုပ်လုပ်တဲ့ပုံစံကိုကျွန်တော်တို့ရေပိုက်ဒီမော်တာတစ်ခု run တယ်လို့မျိုးရေမော်တာတစ်ခုသွားတယ်လို့မျိုးဆိုရင်ဒီသွေးတွေကရေတွေပေါ့ဆရာ။အဲ့တော့ तू ကရေကောင်းကောင်းမရတော့တဲ့အချိန်ကျရင်ဒီရေတက်ကလုံလုံလောက်လောက်မရနိုင်တော့တဲ့အချိန်ကျရင်ခန္ဓာကိုယ်ရဲ့နေရာအသီးသီးကို तू ရေတက်မဖြည့်ပေးနိုင်တော့အမအဲ့မှာကျွန်တော်ကြောက်ကက်စားထိမယ်နှလုံးထိမယ်အုံနောက်ကိုထိမယ်စသဖြင့်နေရာမျိုးစုံစပြီးတော့ထိလာနိုင်တယ်အဲ့တော့ရေတက်ဆုံးရှုံးမှုကျွန်တော်သတိထားရမယ်အဲ့ဒါကပထမဆုံးသတိထားရမယ်တစ်ချက်ပေါ့အရန်ပူလာပြီဆိုတာနဲ့ချွေးရတာအထွက်တော့မယ်အဲ့တော့ရေတက်တင်မကောက်ကျွန်တော်တို့ရေနဲ့အတူဘာတွေပါဆုံးရှုံးမှာလဲဆိုစားဓာတ်တွေပါဓာတ်စားဓာတ်တွေပါဆုံးရှုံးတယ်ဓာတ်စားဓာတ်တွေမှာဘာတွေပါလဲဆိုတော့အမပိုတက်ဆီယမ်တို့မဂနီဆီယမ်တို့လိုမျိုးဓာတ်စားဓာတ်တွေပါတယ်ဆရာဒီဓာတ်စားဓာတ်တွေကခန္ဓာကိုယ်ထဲမှာမရှိမဖြစ်လိုအပ်တယ်ခန္ဓာကိုယ်အကျိုးပြုတဲ့ဓာတ်စားတွေပေါ့ဓာတ်တွေပေါ့နော်ဆရာအဲ့တော့အဲ့ဒီဓာတ်တွေကလေခုနပြောသလိုချွေးထွက်တာနဲ့အတူပါသွားတဲ့အခါကျတော့ဟိုဥမာအပူကြောင့်ကျွတ်တက်တာမျိုးနော်အရေးပြဟိုနာကျင်တာကျွတ်သားနာကျင်တာမျိုးအဲ့လိုမျိုးကျွတ်တက်တာမျိုးမကြာခဏလိုမျိုး cramps တွေပေါ့နော်ကျွတ်တက်တဲ့ကိစ္စတွေဖြစ်လာတယ်ကျွတ်တက်တယ်ဆိုတာဥမာနွေရာသီမှာခဏခဏကျွတ်တက်တယ်ဆိုတာဘာကိုပြောနေတာလဲဆိုတာရေတက်ဆုံးရှုံးမှုကိုပြောနေတာကျွန်တော်ဓာတ်စားကြီးဖြည့်ဖို့လိုအပ်နေပြီဆိုတာကိုပြောနေတာဒါပေမဲ့အဲ့ဒါကိုလည်းသတိမထားမိသေးဘူးဆိုကြပါစို့ကျွန်တော်ရေတက်တွေအရန်ဆုံးရှုံးနေတယ်ကျွတ်သားတွေ heat cramps တွေရနေတယ်ဒါပေမဲ့အဲ့ဒါကိုသတိမထားမိသေးဘူးဆိုရင်နောက်ဆုံးအဆင့်ကိုရောက်သွားတယ်။နောက်ဆုံးအဆင့်ကဘာလဲဆိုတော့ကျွန်တော် heat stroke ပေါ့ပြောရရင်တော့အပူရှက်တယ်ဆိုတဲ့အဆင့်ကိုရောက်သွားတယ်ဆရာ။အပူရှက်တယ်ဆိုတဲ့အချိန်မှာခန္ဓာကိုယ်ကတော့ပထမတော့ကတော့ तू ကသူ့ကိုယ်သူပေါ့နော်ကျွန်တော်တို့မှာ core in ကဒီအစိတ်ပိုင်းတွေကသူ့ရဲ့ temperature ကိုထိန်းထားတယ်သူ့ရဲ့အပူချိန်ကိုထိန်းထားတဲ့ဥစ္စာရှိတယ်။ကျွန်တော်အပြင်အမှန်အပြင်ဆရာဟိုကျန်းမာတဲ့လူတယောက်ရဲ့ခန္ဓာကိုယ် temperature ကခန္ဓာကိုယ်အပူချိန်က 39 degree celsius ရှိရတယ်။ဟို Fahrenheit နဲ့ဆို 98.6 degree Fahrenheit ရှိရတယ်။အဲ့တော့ခန္ဓာကိုယ်ရဲ့လုပ်ငန်းစဉ်တွေထဲမှာဘာပါလဲဆိုတော့ဒီခန္ဓာကိုယ်အပူချိန်ကိုထိန်းထားရတဲ့လုပ်ငန်းစဉ်တစ်ခုပါတယ်။ဒါပေမဲ့အပြင်ကအပူချိန်ကအရင်မြင့်နေတဲ့အချိန်မှာခန္ဓာကိုယ်ကလုတ်တရားလိုက်ပြီးတော့ဒီအပူချိန်ကိုလိုက်ထိန်းနေရတယ်။ဘလူနီးနဲ့ထိန်းလဲဆိုခုနပြောတယ်လို့ချွေးထွက်ပြီးထိန်းနေပြန်။ချွေးထွက်လိုက်တဲ့အခါကျရေချိုးလိုက်သလိုဖြစ်သွားပြီးတော့ခန္ဓာကိုယ်အပူချိန်ထိန်းမိသားဖြစ်သွားတယ်။ဒါပေမဲ့ချွေးထွက်တဲ့ဥစ္စာအရင်မြင့်လာတဲ့အချိန်မှာဥမာအင်ဂျင်တစ်ခုကမကြအရင်တုံးနေရတဲ့အခါကျအပူအရင်တက်သွားသလိုမျိုးပဲနောက်ပိုင်းကျတော့အဲ့အင်ဂျင်ကအလုံးမလုပ်တော့ဘူး။အဲ့တော့ကျွန်တော်တို့ကပူနဲ့တောက်လျှောက်တွေ့နေတဲ့အချိန်မှာနောက်ပိုင်းကျတော့ဘာဖြစ်သွားလဲဆိုတော့ခန္ဓာကိုယ်ကသူ့ကိုယ်သူအေးအောင်မလုပ်နိုင်တော့အေးအောင်မလုပ်နိုင်တော့တဲ့အချိန်မှာတိတိတတပဲခန္ဓာကိုယ်အပူချိန်ကတချိန်ထိုးတက်လာခုနပြောသလိုချွေးမထွက်နိုင်တော့လူကချွေးလုံးဝမထွက်တော့ဘဲနဲ့အဲ့လိုမျိုးစီးထနိုင်ဖြစ်နေပြီးတော့လူကတစ်ခုလုံးပူကျွတ်နေမှာပေါ့တစ်ခုလုံးကပူကျွတ်နေမယ်နောက်တစ်ခါသတိလစ်ဝါးတယ်နှလုံးခုန်မြန်လာတယ်နောက်ဒါမျိုးတွေဆိုရင်ကျွန်တော်တို့ဘာလို့သိနိုင်ပြီလဲဆိုတော့ heat stroke ပူရှက်နေပြီဆိုတော့ကျွန်တော်သိနိုင်တယ်ဟုတ်ကဲ့ပါတကယ်လို့များပူရှက်ပြီဆိုရင်သူအဓိကဓာတ်ရိုက်သွားထိတာကအုံနောက်ကိုသွားထိတယ်။ဘာကြောင့်လဲဆိုတော့ဒီသွေးလေပတ်မှုကအုံနောက်ကိုမရောက်နိုင်တော့အုံနောက်ကိုမရောက်နိုင်တဲ့အခါကျတော့အုံနောက်ကိုသွားထိပြီးတော့အုံနောက်ကိုထိသွားတယ်ထိသွားတဲ့အခါကျတော့ရုတ်တရက်လဲသွားတာတော့သတိလစ်သွားတာတော့ဖြစ်တယ်ဖြတ်သွားတယ်ဆိုတော့မျိုးဟုတ်ကဲ့အဲ့ဒီအချိန်မှာကျွန်တော်တို့ကအရေးပေါ်ကူညီမှုမလုပ်ဘူးဆိုရင်ပေါ့နော်အဲ့လူကိုဟိုအရေးပေါ်ပြန်ပြီးတော့ဒီအပူရှက်သွားတဲ့သူအရေးပေါ်ပြန်ပြီးတော့ကူးသမှုတွေမလုပ်ပေးဘူးဆိုရင်အဲ့လူကအသက်ဆုံးမသွားတဲ့အထိဖြစ်နိုင်နေဆရာဟုတ်ကဲ့အဲ့တော့ပထမဆုံးသတိထားတင်တာကတော့ဒီအပူတန်ကြောင့်ဖြစ်နိုင်တဲ့အရေးပေါ်အခြေအနေတွေသိနိုင်သိဖို့ပေါ့နော်
ကျွန်တော်တို့ရဲ့အယူဆအမှားကြတော့ဗာလဲဆိုတော့ဟိုနေပူရဲပြန်လာတဲ့သူကရုတ်တရက်ကြီးမချိုးရဘူးဆိုရဲဟာမျိုးပေါ့နော်ဒါကိုအပူရှက်တယ်လို့ကျွန်တော်တို့ကခေါ်တာဒါပေမဲ့စေးပညာမှာကြတော့အဲ့ဒါနဲ့ပတ်သက်လို့အရင်တိတိကျကျပြောထားတာမျိုးမရှိဘူးတကယ်လို့များခုနလိုမျိုးအပူရှက်နေတဲ့သူတယောက်ကိုတွေးနေပြီဆိုရင်ကျွန်တော်တို့လောက်ရမှာကဗာလဲဆိုတော့ချက်ချင်းအေးအောင်လုပ်ဖို့အဲ့ဒီချိန်မှာအရေးအကြီးဆုံးပဲအရေးထဲကိုကျွန်တော်ဆွဲခေါ်မယ်သူ့ကိုရေနဲ့လောင်းလို့ရမယ်ဆိုရင်ရေနဲ့လောင်းရတယ်ရေခဲကြီးနဲ့တချို့တစ်ခါလေးမှဆိုရေခဲကြီးနဲ့ကျွန်တော်တို့ရေဘက်တိုက်ပြရတယ်ဒီအဲကွန်းနားမှာထားရတယ်ဒါမျိုးတွေပေါ့နော်အဲ့တော့တချို့တွေကအယူဆမှားတယ်ဘာမှမရှိတော့ရက်ခတ်ပေးရတယ်ဟုတ်တယ်ဆရာအတိအကျတော့ပန်ငါလီနဲ့ပဲဖြစ်ကြိုက်တဲ့လီနဲ့သူ့ရဲ့ခန္ဓာကိုယ်အပူချိန်ပြောင်းပြီးတော့ရော့အောင်လုပ်ပေးရတယ်ဆရာဟိုအဲ့တော့တချို့တွေကဘာလို့ကျွန်တော်ကစိုးရင်လဲဆိုအဲ့လိုမျိုးပေါ့နော်လူတစ်ယောက်ကအဲ့လိုမျိုးသတိလစ်ွားတယ်တကူလုံးပူကျွတ်နေပြီးတော့ဆိုရင်ကျွန်တော်တို့ရဲ့လူမျိုးရဲ့အယူဆဘာလဲဆိုတော့အဲ့လိုမျိုးရေဒီပိုင်းနဲ့မထိရဘူးအေးအောင်မလုပ်ရဘူးဆိုပြီးယူဆကြတယ်ရှိတယ်ကျွန်တော်တို့ဘက်ကနှောင့်နှေးလေလေသူ့ရဲ့အသက်အန္တရာယ်ပူပြီးတော့ဟိုစိုးရင်ရလေပေါ့နော်ဟိုတာမန်ကျမ်းမာရေးကောင်းတဲ့လူဆိုရင်တော့ခဏရေးရှိတယ်ဒါပါဆန်ဟုတ်ဒီကာလမှာအဲ့ဒီညကာလအရန်ပူလာတဲ့ကာလတွေမှာဒီတကြီးရွယ်အိုတို့ကလေးတငယ်တို့ပေါ့နော်နာရာရှိယောဂဖြစ်လာတဲ့လူတွေအတွက်ကိုဆရာပါပြောခြင်းလေဘာဖြစ်လို့တကြီးရွယ်တွေနဲ့ကလေးတွေမှာပူပြီးတော့ဟိုသတိထားတင်တာလဲဆိုတော့ကလေးတွေတက်ကြီးရွယ်ဦးတွေမှာသူတို့ရဲ့ခန္ဓာကိုယ်လုပ်ငန်းစဉ်ကကောင်းကောင်းကြီးမဖွင့်ပြဘူးဟုတ်ကဲ့ပါဥမာကလေးတွေမှာဆိုရင်ကျွန်တော်တို့ရေဓာတ်ကဒီဒီရိုးရိုးအရွယ်ရောက်ပြီးလူတယောက်ထပ်ပူပြီးများတယ်ရေဓာတ်ကပူများတဲ့အတွက်ကြောင့်မလို့အပူတန်ကြောင့်ရေဓာတ်ဆုံးရှုံးမှုကလည်းပူပြီးများနိုင်တယ်နောက်တစ်ခါသူတို့ကသူတို့ကသူတို့ခန္ဓာကိုယ်ရဲ့လုပ်ငန်းစဉ်ကအပြည့်အဝမဖွင့်ပြသေးတဲ့အတွက်ကြောင့်မလို့သူတို့ကသူမြင်မြန်ကြကြမထိန်နိုင်မထိန်နိုင်တဲ့အခါကျတော့လူကြီးတယောက်ကဥမာအဖြစ်အပူတန်ကိုနှစ်နာရီလောက်ခံလိုက်ရတဲ့အချိန်မှာဖြစ်ပြီးဆိုရင်ကလေးကနိုင်ဝက်တနားလောက်နဲ့လဲတွားဖြစ်လာနိုင်တယ်အဲ့ခါကျနှစ်ဆပူပြီးတော့သူ့ကိုတရီထားရမှာပေါ့နော်နောက်တစ်ခါလူကြီးဟိုအသက်ရမ်းကြီးတဲ့သူတွေကြတော့ဘာဖြစ်သွားပြီလဲဆိုတော့သူရဲ့ခန္ဓာကိုယ်လုပ်ငန်းစဉ်ကကြတော့မဖွင့်ပြတာမဟုတ်တော့ဘဲနဲ့သူကကြတော့ယိုယွင်းလာပြီယိုယွင်းလာဟိုအသက်ကြီးလာတဲ့ခါကျခန္ဓာကိုယ်လုပ်ငန်းစဉ်ယိုယွင်းလာပြီဒီလူတွေမှလည်းခုနပြောသလိုအပူကိုကောင်းကောင်းကြီးမတုံ့ပြန်နိုင်တော့ရေဓာတ်ကိုကောင်းကောင်းကြီးဖြည့်ပါတတ်နိုင်သမျှရေဓာတ်ကောင်းကောင်းဖြည့်တနည်းကိုရေဖန်ခွက်6ခွက်နဲ့10ခွက်လောက်ထိပုံမှန်တောက်နိုင်အောင်ကြိုးစားပါဘာဖြစ်လို့လဲအဲ့အချိန်ဒီမှာကျွန်တော်ရေဓာတ်ကျင်းသီဆုံးရှုံးမှာအဲ့ဒီမှာကျွန်တော်ရေဓာတ်မဖြည့်တင်ခုနပြဿနာရဲ့အဆက်အရာဆက်ပြီးဖြစ်လာတယ်။အဲ့တော့ရေဓာတ်ကိုကောင်းကောင်းကြီးဆက်ပြီးတော့ဖြည့်တင်ထားပါ။နောက်တစ်ခါကျတော့ဖြစ်နိုင်သမျှနေပူရဲကိုမထွက်ပါနဲ့နော်။ဟိုဒီပူရဲအချိန်မှာနေပူရဲကိုပိုထွက်တဲ့အခါကျတော့ပိုပြီးဆိုးတာပေါ့နော်ဆရာ။အဲ့ဖြစ်နိုင်တဲ့သမျှအရေးထဲမှာနေပါအပြည့်ကိုမထွက်ဖို့ကြိုးစားပါ။နောက်တစ်ခါအစားအသောက်တွေနော်ဒီခုနပြောတဲ့ဝမ်းယောဂါတွေလိုမျိုးကာကွယ်နိုင်အောင်လို့စားတော့တေကိုမကင်တွယ်ခင်ပဲဖြစ်ဖြစ်ကင်တွယ်ပြီးပဲဖြစ်တယ်တခါအင်းသားအတက်အစင်းဟိုအစင်းပေါ့နော်အင်းသားအစင်းမဲ့ဖြစ်ဖြစ်မှာစနစ်တကျတကွေတန်ရှင်းကိုယူဆိုင်ပါနောက်တခါအင်းကြီးပြော့ပြော့ပေါ့နော်ခြိသားလိုမျိုးဟိုအရန်တင်းကျက်တဲ့အဝတ်စားတွေမွေးပါနဲ့နေပူတဲ့တအားမထွက်ပါနဲ့နောက်တခါတိတ်ပြီးတော့အားရင်စိုက်ထုတ်ရတဲ့အလုပ်တွေမလုပ်ပါနဲ့အရန်အားရင်စိုက်ထုတ်ရတဲ့အခါကျတော့ဟိုဥမာပြင်တချို့တွေကဟိုလက်ကျင်ငယ်လုပ်တာတွေပါရှိတာ哦ဆရာဟိုငကူရဲရမှာယာသူတို့ကပူလို့ချွေးထွက်နေရတဲ့ကြားတဲ့ဒီကျင်ကလည်းထပ်ပြီးလှုပ်တဲ့အခါကျချွေးရနှစ်ဆပူထွက်တယ်။လိုက်ပြီးတော့မလုံနိုင်တဲ့အခါကျရင်ခုနပြောသလိုပြဿနာဖြစ်နေ။အဲ့တော့ဟိုအရေးတကြီးမှားချင်တာကတော့နေပူရဲကိုထွက်တာကိုတတ်နိုင်တဲ့အောင်ရှောင်ပါ။နောက်တစ်ခုကရေဓာတ်ကိုအမြဲတမ်းဖြည့်တင်ထားဖို့သတိရပါပေါ့။